finance က science မဟုတ်ပါဘူး finance က art ပါတိမ်မွေးရဲ့ပညာရဲ့ပေါ့စိတ်ဝင်စားဖို့လည်းကောင်းပါတယ်ပထမဆုံးသိလိုက်တာကတော့ကျွန်တော် accounting နဲ့ finance ကိုကွဲပြားသိသွားတယ်ပေါ့နော်မကွဲဘူးပေါ့နော်ငွေထွက်နဲ့ profit ထွက်တာလောက်ကို finance လို့ထင်နေတာပေါ့ဒီတင်တန်းတက်လိုက်လို့ရလိုက်တဲ့ confidence ကတော့ကိုရာနှုံးပြည့်ပေါ့နော် finance နဲ့ပတ်သက်လာရင်စီမံခန့်ခွဲနိုင်လိမ့်မယ်လို့ယုံကြည်ထားပါတယ်ကိုတကယ်လုပ်ငန်းခွင်ထဲမှာတကယ်လက်ရှိအသုံးပြုနေတဲ့အရာတွေလည်းပို့ပြီးရှင်းလင်းလင်းပို့ပြီးတော့နားလည်လာတာပေါ့နော်ကျွန်တော်နာမည်ကတော့ကိုတတဖြစ်ပါတယ်ကျွန်တော်ကမန္တလေးမြို့ကတတစံပြုတ်ဖောက်လို့ရေးလုပ်ငန်းရဲ့ MD ဖြစ်ပါတယ်နာမည်ရတယ်ဆိုတော့ကျွန်တော်တို့ဆရာမန္တလေးကတတပဲပြကြတယ်ဟုတ်ကဲ့စံပြုတ်ကဟုတ်အမနာမည်ကတော့မတဲသေးဘူးပါRyan Light Electric လဆင်လျက်စစ်ပစ္စည်းရောင်းဝယ်ရေးဆိုင်မှာဖွင့်ထားပါတယ်မန္တလေးမြို့66 39 40ကျမှာပါကျမနာမည်ကမမျိုးစုခိုင်ဖြစ်ပါတယ်ရှင်ကျမတို့လုပ်ငန်းကတော့ Oreo Company ဖြစ်ပါတယ် product တွေကိုထုတ်လုပ်ဖြန့်ဖြူးရောင်းချတဲ့ Oreo Company ပါရှင်ကျမနာမည်ကဒေါက်တာဝါစုပါ La Monada Aesthetic Clinic ရဲ့ founder နဲ့ aesthetic consultant ဒေါက်တာဖြစ်ပါတယ်ရှင်ရုံမြတ်တွေပါလက်ရှိလုပ်ငန်းမှာမြင့်ခင်ထုံးမုံမှာ digital marketing အနေနဲ့လှုပ်ဆောင်နေပါတယ်ကျွန်တော်တို့ကဒီတနန်းကိုလာတက်တဲ့အချိန်မှာကျွန်တော်တို့က accounting နဲ့ finance တွေနဲ့ပတ်သက်ပြီးတော့နားလည်မှုတွေကျွမ်းကျင်မှုတွေနည်းခဲ့တယ်ပေါ့နော်ဒီမှာကျွန်တော်တို့ဘာတွေရမလဲဆိုပြီးတော့လာပြီးတော့လေ့လာတယ်တင်တန်းတက်ခင်ကတော့ finance နဲ့ accounting နဲ့မကွဲဘူးပေါ့နော်ငွေထွက်နဲ့ဒီ profit ထွက်တာလောက်ကို finance လို့ထင်နေတာပေါ့အခုတော့တင်တန်းတက်ပြီးသွားရင်နောက်မှာတော့ကွဲပြားတိသွားတယ်ပေါ့နော် finance နဲ့ပတ်သက်တဲ့အရာတွေကဘဏ္ဍာရေးငွေရေးကြေးဝင်ထွက်တွေလောက်လို့ပဲသိထားပြီးတော့တင်တန်းတက်ပြီးတဲ့အချိန်မှာတော့ကျမတို့လုပ်ငန်းကြီးဘယ်လောက်ထိအောင်ကျေကျေပြည့်ပြည့်လုပ်ချင်လဲဆိုတော့အပေါ်မှာ creation လုပ်ဖို့အတွက် finance တင်တန်းကနေပေးလိုက်တဲ့ပညာရပ်တွေအများကြီးရရှိပါတယ်ရှင်ပထမဆုံးသိလိုက်တာကတော့ကျွန်တော် accounting နဲ့ finance ကိုကွဲပြားသိသွားတယ်ပေါ့နော်တက်တင်တန်းတက်ပြီးမှဒီ finance report တွေကိုကောင်းကောင်း interpret လုပ်တတ်လာတယ်ကိုယ့်ရဲ့လုပ်ငန်းကိုဆက် run ဖို့အတွက်လမ်းကြောင်းကိုလည်းတိတိကျကျလေးမြင်သွားတယ်လို့ခံစားရတယ်နောက်တစ်ခုကဆရာပြောသလိုပါပဲ finance ကscience မဟုတ်ပါဘူး finance က art ပါတိမ်မွေးရဲ့ပညာရဲ့ပေါ့စိတ်ဝင်စားဖို့လည်းကောင်းပါတယ်အများကြီးထောက်ကူပြုတယ်လို့သိလိုက်ရပါတယ် cash flow တွေဟာလည်းအရင်အရေးကြီးရယ်ဆိုတာတွေသိလိုက်ရတယ် cash flow ဆိုရင်လည်းကိုသိထားတာငွေထွက်နဲ့ဝင်လာတဲ့ငွေကိုဘယ်လိုလုပ်မလဲဆိုတာမျိုးပဲသိတယ်လို့သိတာပေါ့နော်ဒါပေမဲ့တင်တန်းကိုတက်လိုက်ရတဲ့ခါမှာခေါင်းစဉ်တွေကအများကြီးပဲဆိုတော့အများကြီးသိရပါတယ်ငန်းလဲပတ်ဖို့အတွက်ငွေရေးကြေးတွေcapital ကနေစပြီးတော့ပေါ့နော်နောက်ဆုံး profit and loss ထွက်တဲ့အထိစည်ရင်းချုပ်တဲ့အထိဒီfinance နဲ့ပတ်သက်ပြီးရေးကြည့်တော့အခက်အခဲတွေအကုန်လုံးပါဝင်ပါတယ်ရှင်ဆရာတင်တော့နှစ်ခါဒုတိယချိန်ရှိပြီပေါ့နော်ပထမတစ်ခါတက်တော့ကနာအောင်ပို့ပထမတစ်ခါတက်တော့ကထက်ဆိုင်ဒုတိယချိန်မှာပို့ပြီးတော့နားလည်လာရပေါ့နော် terms ဒီကိုတကယ်လုပ်ငန်းခွင်ထဲမှာတကယ်လက်ရှိအသုံးပြုနေတဲ့အရာတွေလည်းပို့ပြီးရှင်းလင်းလင်းပို့ပြီးတော့နားလည်လာတာပေါ့နော်ဟုတ်ကဲ့ကျွန်တော်တို့ကဒီတနန်းကိုလာတက်တဲ့အချိန်မှာကျွန်တော်တို့က accounting နဲ့ finance တွေနဲ့ပတ်သက်ပြီးတော့နားလည်မှုတွေကျွမ်းကျင်မှုတွေနည်းခဲ့တယ်ပေါ့နော်ဒီမှာကျွန်တော်တို့ဘာတွေရမလဲဆိုပြီးတော့လာပြီးတော့လေ့လာတယ်ဒီမှာကျွန်တော်တို့ပထမဆုံးသိလိုက်တာကတော့ကျွန်တော် accounting နဲ့ finance ကိုကွဲပြားသိသွားတယ်ပေါ့နော်accounting ဆိုတာတော့ကျွန်တော်နေလင်းစင်းသွင်းတဲ့ကိစ္စတွေ finance ဆိုတာကျွန်တော်တို့ရဲ့ဒီအနာဂတ်ကိုပေါ့နော်ဖော်ဆောင်နိုင်မဲ့ကိစ္စတွေကိုကျွန်တော်တို့ကြည့်ရတဲ့ data တွေပေါ့နော်ဘယ်လိုကြည့်မလဲဆိုတာကိုကျွန်တော်ဒီမှာတင်ဝင်ရခဲ့ပါတယ်လုပ်ငန်းအပေါ်စီးကနေကြည့်ကျင်လို့ရယ်ပြီးရင်လုပ်ငန်းကြီးထွားအောင်ပေါ့နော်ဘယ်လိုတွေလုပ်ရလဲဆိုတာသိချင်လို့ပါနေ့စဉ်စီမံခန့်ခွဲနေတဲ့ငွေကြီးကဏ္ဍတွေကမှန်ကန်မှုရှိရလားဘယ်လောက်ထိအောင်ကိုသိနေပြီလဲဆိုတာကိုသိချင်တာရယ်ပြီးတော့လုပ်ငန်း group ဖြစ်အောင်ဒီ financial management ဟာယာနှုံးပြည့်အရေးပါအရာရောက်တဲ့နေရာမှာရှိတယ်ဆိုတာကိုသိတဲ့အတွက်ကြောင့်မလို့လာပြီးတော့တက်ဖြစ်တာပါရှင်ကျွန်တော်တို့ဒီလုပ်ငန်းနဲ့ပတ်သက်ပြီးတော့ပေါ့နော်ကျွန်တော်တို့ရင်တော့ကသိခဲ့တဲ့ဟာတွေကပေါ့နော်ဒီ profit and loss ရဲ့balance sheet ကျွန်တော်သိခဲ့တယ် cash flow လည်းကျွန်တော်သိခဲ့ပါတယ်ဒါပေမဲ့ဒီတင်တန်းမှာတော့ဒီ cash flow ကိုပေါ့နော်အဓိက analyze လုပ်သွားတာတွေကျွန်တော်တွေ့ရတယ်ကျွန်တော်တို့ရဲ့ cash နဲ့ပတ်သက်ပြီးတော့ဘယ်လိုအခြေအနေတွေကိုကြည့်ရမလဲပေါ့နော် cash ratio တွေအဲ့တော့ကျွန်တော်တို့ဒီ cash flow ကိုတည်ချာကိုနားလည်ခြင်းနဲ့ဆိုရင်တော့ဒီတင်တန်းလေးမှာလာပြီးတော့တင်ယူလေ့လာတင်တယ်လို့မြင်ပါတယ်ခင်ဗျ
ရန်ကိုအကျိုးရှိစေပါတယ်finance ကကျတော့အရန်လည်းအရေးကြီးတဲ့အတွက်ကိုယ်လုပ်ငန်းကိုဘယ်ချိန်မှာလုပ်ငန်းချင်းရမလဲစဉ်းစားနေတဲ့ချိန်မှာလဲဒါဒီတင်နန်းတွေတက်လိုက်တဲ့ခါကျတော့မှသိသွားတာပေါ့နော်ဒီတင်နန်းတက်လိုက်လို့ရလိုက်တဲ့ confidence ကတော့ကိုရာနှုံးပြည့်ပေါ့နော် finance နဲ့ပတ်သက်လာရင်စီမံခန့်ခွဲနိုင်လိမ့်မယ်လို့ယုံကြည်ထားပါတယ်ဒီတင်နန်းလေးကိုပေါ့နော်ဘယ်လိုအခြေအနေမှာပေါ့နော်ကျွန်တော်တို့ CEO တွေတက်တင်လဲဆိုရင်ကျွန်တော်တို့ဒီလုပ်ငန်းမှာfinancing နဲ့ accounting နဲ့မကွဲတာတွေနောက်ကြတော့ကျွန်တော်တို့ရဲ့ဒီအနာဂတ် planning ပေါ့နော် business မှာကျွန်တော် financing ကဘယ်လောက်ထိအရေးပါလဲဆိုတာတွေကိုမသိသေးတဲ့သူတွေအတွက်တော့ဒီမှာသိသွားလိမ့်မယ်ပေါ့နော်တခုခုရသွားလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ကျွန်တော်လည်းဒီအနာဂတ်အတွက်ဘယ်လိုပြင်ဆင်ရမလဲကို့မှာလိုအပ်ချက်တွေဘာတွေရှိလဲဆိုတာဒီမှာကျွန်တော်တို့မြင်လိုက်ရတဲ့အတွက်လောက်ရမယ့်အချက်တွေပေါ့နော်အများကြီးကြံသေးတယ်ဆိုတာတွေ့လိုက်ပါတယ်ဘယ်ချိန်မှာဘာလုပ်ရမလဲဆိုတာ financial ကအရေးကြီးတဲ့အတွက်ဒီသင်တန်းတွေကတက်တဲ့သင်တန်းတွေဖြစ်တဲ့အတွက်အခုလာတက်တဲ့ချိန်မှာတော်တော်လေးကိုအဆင်ပြေသွားပါတယ်အရင်လည်းကောင်းပါတယ်ဒီ finance သင်တန်းကတကယ်ကိုတက်ရောက်တဲ့သင်တန်းမှာကိုဘွားအတွက်ရေးပါအရာရောက်တဲ့အရာတွေကိုဘယ်လိုပုံဖော်ခြင်းလဲ creation ဘယ်လိုလုပ်ခြင်းလဲအကြီးကားတစ်ချက်ပေါ်မှာကိုရေးကျင်တဲ့ပုံစံတစ်ခုကိုဖော်လိုက်တဲ့အခါမှာကိုဘွားရဲ့ narrative တွေပန်းနိုင်တွေဂိုးတွေကိုမြင်ရသလိုပါပဲဒီသင်တန်းကိုတက်လိုက်တဲ့အခါမှာကျမတို့ရဲ့အနာဂတ်ပန်းနိုင်တွေကိုမြင်တွေ့ရတဲ့အတွက်ဒီသင်တန်းကတက်တဲ့သင်တန်းတစ်ခုဖြစ်ပါတယ်လို့ပြောကြားချင်ပါတယ်ရှင်ဒီဆရာသင်တန်းတက်ပြီးတော့ရသွားတာကတော့ကိုယ့်ရဲ့လုပ်ငန်းကိုနောက်တစ်ဆင့်တက်ဖို့ system ကြဘယ်လိုသွားဖို့ idea တွေအများကြီးရပါတယ်ယုံကြည်မှုလည်းပိုရှိသွားပါတယ်ဆရာကိုကျေးဇူးအများကြီးတင်ပါတယ်ရှင်တကယ်လုပ်ငန်းခွင်ထဲမှာတကယ်လက်ရှိအသုံးပြုနေတဲ့အရာတွေလည်းပို့ပြီးရှင်းရှင်းလင်းလင်းပို့ပြီးတော့နားလည်လာတာပေါ့နော် strategy ပေါ့နော်တခုနဲ့ပြောကြရမယ်ဆိုရင်တော့ business strategy မှာအရေးကြီးဆုံးအောင်မြင်မှုတစ်ခုကိုရနိုင်တဲ့သင်တန်းပါရှင် Making a world of difference. Maximax Solution.